Nika Pizu Yemima Jimpagere, Active Family Day Out Sore Season Go, Natal Sangamaro, 3D Adventure Walk Sobi, Pianle Jimpa Tomava, D Pianle Ma, Bari Kuta Male, 3D Adventure Walk Sore Atain, 3D Panimuri Pawemava, Hello 3D Layarine, A Two Len Shao Queen Yamale Suraguro, Mekin Takanga Shimpiamava. ဒီမတို့ဒီပွဲမှာပေါ့เนาะဒီ3D ဖန်တီးမှုတွေကိုလုပ်ပေးမဲ့အဖွဲ့ရတော့ပသိမ်မျိုးပါကုသနောင်တဲ့အဖွဲ့ဖြစ်ပါတယ်အလုံးကဒီမတို့ဒီမြန်မာမျိုးသားပေါ့เนาะအဖွဲ့တွေဒီပြောရလို့ရှိရင်မြန်မာလူမျိုးတွေပေါ့မြန်မာလူမျိုးတွေဖန်တီးတဲ့3D အဲ့တော့ပွဲလုံးမဲ့ရအတိအကြကတော့ဒီဇင်ဘာ6ရက်နေ့မှာစပါမယ်ပွဲအတွက်ရည်ရွယ်ထားတဲ့လူတွေ2500လောက်မှန်းထားပါတယ်အဲ့ဒီအတွက်လည်းကျွန်တော်တို့ကလူကြီးကန့်သက်ချက်တော့ရှိပါတယ်ခင်ဗျာဒါကြောင့်လဲဆိုတော့ပြည်သူ့ရင်မြန်မာလုံးမှာဖြစ်တဲ့အတွက်လူကြီးကန့်သက်ချက်လေးရှိပါတယ်အဲ့ဒီအားလုံးကိုကျွန်တော်တို့ခဏနေပြောပြမယ် press conference ဒီစမှာ6ရက်နေ့မနက်6:00နာရီပြည်သူ့ရင်မြန်မှာကျင်းပမှာဖြစ်ပါတယ်လမ်းလျှောက်ဘွဲကိုပါဝင်ဖို့လမ်းလျှောက်ခြင်းနဲ့ပတ်သက်တဲ့ကောင်းကျိုးတွေကိုတော့ဒေါက်တာတာထွန်းကျော်ကပြောပြခဲ့ပါတယ်အခုကျင်းပမဲ့เนาะကျွန်တော်တို့အက်ဒဗန်ချာဝေါ့ပေါ့เนาะဒါ 3D Adventure Walk ဒီကနေအလေးချင်းတွေရသွားပြီးတော့ကောင်းမှန်းသိလာတဲ့အခါနောက်ပိုင်းမှာကိုယ့်ရဲ့ habit เนาะတကယ်regular เนาะလုံနိုင်လမ်းလျှောက်နိုင်တဲ့အခြေအနေအထိရောက်အောင်အထိကျွန်တော်တို့ကဖြစ်စေချင်တယ်